อารมณ์เองล่ะบ่ดิเนี่ยมาจรเราอจารย์พระเช่ไม่ใช่บ่สุดเราก้องเส้นเนี่ยจรเราอเนเนี่ยซวยน้วยอ่ะရှင်ยากก็ဩဝါဒစာခိုင်းတဲ့ငယ်14ဆက်5ကိုចန်းစာဖွင့်ပြီးတော့အတူတကွာဖတ်ရအောင်မိမိတတ်မဲ့သောစိတ်ဆွေးငင်ဖျားယောင်ချင်းကိုခံတော်သူမိဒီကာအပြစ်သွေးဆောင်ချင်းတို့ရောက်တတ်ဤတတ်မဲ့သောစိတ်ဒီပြိတ္တနေယူ၍လူဆိုင်ကိုဖွားတတ်ဤလူဆိုင်ဒီလည်းပြစ်စုံလင်သေးချင်းကိုဖွားတတ်ဤ
ဒီနေ့တနေ့လုံးအာယုံပြုတ်ပြီးတော့ကျွန်တော်အပြစ်နဲ့ဆိုင်ပြီးတော့တတ်မဲ့ဆွဲလန်းခြင်းမရှိဘဲနဲ့ဖရာကိုတအာယုံပြုတ်နိုင်မှုဖရာတင်တို့ကိုကောင်းကြီးချပေးပါစေ။လောကမှာလူတွေကိုဝမ်းသာစေဖို့လူတွေကိုကျေနပ်စေဖို့တဲ့ဖရာကိုကျေနပ်စေဖို့ဟာပို့ပြီးတော့လွယ်ကူတယ်ဆိုတာတွေ့ရတယ်။ဘာကြောင့်လဲဆိုတော့ဖရာအနေနဲ့တရားစီရင်တဲ့အခါမှာမတရားပဲနဲ့မစီဘဲနဲ့တရားမျှတာစွာ ကျွန်တော်တို့ကိုတရားစီမံဖြစ်ပါတယ်။အဲ့တော့ကြောင့်ကျွန်တော်တို့အနေနဲ့ဖရာအနေနဲ့ကျွန်တော်တို့မလုံနိုင်တဲ့အရာမလိုက်ရှောက်နိုင်တဲ့အရာကိုကျွန်တော်တို့ကိုစေခိုင်းမှာမဟုတ်ဘူးဆိုတာတွေ့ရပါတယ်။ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့ခြေလမ်းတိုင်းမှာဖရာဟာကျွန်တော်တို့နဲ့တူပါရှိမယ်ဆိုတာတွေ့ရတယ်။ကျွန်တော်တို့လိုအပ်တဲ့ခွန်အားပေးမယ်လိုအပ်တဲ့တတ်သိပေးပြီးတော့လိုအပ်တ
ဖျားအနေနဲ့ကျွန်တော်တို့စီကနေမြင့်မားတဲ့မျော်လင့်ချက်မရှိပါဘူးကျွန်တော်မိဘတွေအနေနဲ့တခါတလေတာသမီတွေစီကနေကြီးမားတဲ့မျော်လင့်ချက်ကိုရှိတတ်တယ်ဖျားအနေနဲ့အဲ့လိုမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့နဲ့ဆိုင်ပြီးတော့ဖျားမှာเนาะသူ့ရဲ့ပန်းတုံးတိုင်တွေကိုယ်တွေရှိပါတယ်အဲ့ဒါကိုတရားရခိုင်နှုံရောက်ရှိနိုင်ဖို့ရန် ဖရာကတာဝန်ယူတယ်ဆိုတာဒီနဲ့ဝန်တာဆရာတရင်ဖြစ်ပါတယ်ဖရာကျွန်တော်တို့ကိုအသက်ရှင်စေခြင်းတဲ့အရာတစ်ခုပါလေဆိုတော့သူ့ပညတ်တော်ကိုလိုက်လျှောက်ဖို့ပညတ်တော်အားလုံးလိုက်လျှောက်ဖို့ဖရာကသူ့သားသမီးတွေအတွက်เนาะစံတတ်ရှိတယ်ဆိုတာတွေ့ရပါတယ်အဲ့အတွက်ကြောင့်အမှန်တရားကိုပြောမယ်ဆိုရင်အကယ်၍ကျွန်တော်တို့ရဲ့ဟာဖရာရဲ့ပညတ်တော်တွေကိုနားမထောင်ဘူးဆိုရင်ဖရာရဲ့ အာနာတကိုးကိုညင်းပယ်တာနဲ့အတူတူပဲဖြစ်ပါတယ်ဖရာကိုကျွန်တော်ပုံကန်လိုက်မယ်ဆိုရင်အဲ့ဒါအင်မတန်မှလေးနဲ့တဲ့အဖြစ်ဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ဖရာကိုအမှန်တကယ်ချစ်တယ်ဆိုရင်ကျွန်တော်တို့အနေနဲ့ဖရာရဲ့စကားကိုနားထောင်တာဟာဝန်ထုတ်မဟုတ်ပါဘူးပြင်းစံမဟုတ်ပါဘူးကျွန်တော်တို့တခါတလေအားနေပြီးတော့ချော်လဲနိုင်ပါတယ် ကျွန်တော်မားနိုင်ပါတယ်ဒါပေမဲ့ဒီအချိန်မှာယေရှုထံသို့ပြန်ရောက်ဖို့ပြန်ထပြီးတော့ယေရှုအစီကိုပြန်သွားဖို့ဖြစ်ပါတယ်ဒီအချိန်မှာယေရှုကကျွန်တော်ကိုလက်ခံပြီးတော့ကျွန်တော်လက်ကိုဆွဲကန်ရုံမကပဲကျွန်တော်ကိုခန္ဓာပါရှိတဲ့ဖုန်တွေအားလုံးကိုเนาะခါပေးมาဖြစ်ပါတယ်အဲ့အတွက်ကြောင့်ဒီနေ့မှာယေရှုရဲ့လက်ကိုကျွန်တော်အမြဲမြဲဆွဲကန်ဖို့အရေးကြီးပါတယ်ကျွန်တော်အနေနဲ့ အားနေတယ်ချော်လဲတဲ့အခါမှာဖရာကိုခွင့်လွတ်ခြင်းကိုပြန်လဲတောင်းပန်ဖို့အရေးကြီးပါတယ်ဖရာအနေနဲ့ဝင်ချတောင်းပန်တဲ့လူတိုင်းခွင့်လွတ်ဖို့စင်တဲ့ရှိပါတယ်ကျွန်တော်တို့အနေနဲ့ဖရာရဲ့ပညတ်တော်ကိုစောင့်မယ်ဖရာစကားရဲ့နားထောင်မယ်လို့ပြောတဲ့အခါမှာကျွန်တော်တို့ရဲ့လူခုအလူခွန်အားလူအစွမ်းတတ်တဲ့ပညတ်တော်စောင့်ဖို့မဟုတ်ပါဘူးခရစ်တော်ဟာကျွန်တော်တို့ မလိုအပ်တဲ့ခွန်အားပေးတဲ့အတွက်ကြောင့်ပေါ်လူပြောတဲ့တိုင်းပဲငါ့ကိုခွန်အားနဲ့ပြည့်စေသောခရစ်တော်အဖြစ်အရာရာကိုငါတတ်နိုင်ဖရာရဲ့ပညတ်တော်ဖြစ်တဲ့ချစ်ခြင်းမေတ္တာဖရာကိုဘယ်လိုချစ်ရမလဲလူကိုဘယ်လိုချစ်ရမလဲဆိုတဲ့ချစ်ခြင်းမေတ္တာပညတ်ကိုစောင့်နိုင်ဖို့ရန်ဖရာကိုယ်တိုင်ခွန်အားနဲ့အောင်မြင်ခြင်းကိုပေးမှာဖြစ်ပါတယ်အဲ့အတွက်ကြောင့်အကယ်၍ကျွန်တော်တို
ဖြစ်တော်ကိုယုံကြည်ခြင်း
ခွတ်တော်ပေးတော်ခွန်အားဖြင့်ဖရာကိုယုံကြည်စိတ်ချပြီးဖရာစကားကိုနားထောင်ခြင်းအားဖြင့်ကျွန်တော်လောကနိုင်ပျော်ရွှင်ပြီးကောင်းကင်၌ထာဝရအသက်ရရှိနိုင်ဖို့ရန်တင်တော်အားလုံးကိုဖရာကောင်းကြီးချပေးပါစေဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဖာကိုရောဒီကျွန်တော်တို့အားကိုရောအလိုသာတိုင်းနားထောင်စေလိုပါ၏လိုက်လျှောက်စေလိုပါ၏ အထူးသဖြင့်ကိုရောရှင်၏ချက်ချင်းမေတ္တာပညတ်တော်ကိုစောင့်မှုဖြစ်ပါ၏ဒုသောလည်းကျွန်တော်တို့ကိုခန္ဓာအားဖြင့်စူးစမ်းပြီးစောင့်ရမလိုပါခရစ်တော်အားဖြင့်ပေးသောတကူတော်ကြောင့်ကျွန်တော်တို့သည်စောင့်ရှောက်နိုင်ပါ၏ဤကဲ့သို့စောင့်ရှောက်ခြင်းသည်လည်းခက်ခဲသောအရာမဟုတ်ပါထို့အတွက်ကြောင့်ကျွန်တော်တို့သည်ကိုရောကိုယုံကြည်ပြီးအားကိုးပြီးကိုရောစကားနားထောင်ခြင်းအားဖြင့်လောကဤပျော်ရွှင်ဝမ်းမြောက်ခြ
ဒီနေ့ပြောရှင်နေတော့အောင်မြင်နေတော့သာသမီးဖြစ်နိုင်ဖို့ရန်ကျွန်တော်တို့အားလုံးကိုမဆတော်မူပါကောင်းကြီးချပေးတော်မူပါခရစ်တော်၏နာမတော်အဖြစ်ဆုတောင်းပါ၏ပါအာမင်